ဒီတော့အေးအားပေးနေတဲ့သုံးခုရှိတယ်။ကျန်တဲ့ဆက်ပေါင်းတွေဘယ်ရောက်မှကြက်တယ်ဟာ။ဒီအများကြီးတွေလျှက်ရှိနေမှာဖြစ်လို့။ဒီဝဲရီယာကျမတို့ပြည်သူလူထုအတွက်တင်းလိုက်သေးသေးတယ်ဖြစ်နေပါတယ်။ဒီဒါကြောင့်အခုကျမတို့ရဲ့ရက်